ကချင်ပြည်နယ်ဝေးလံခေါင်ဖျားဒေသတွေမှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်မြေရှားတပ်တုတူးဖော်မှုနှစ်ဆမြင့်တက်လာတယ်လို့ဒေသခံတွေနဲ့ကိုယ်တိုင်အလုပ်လုပ်နေတဲ့တပ်တုတွင်အလုပ်သမားတွေကပြောပါတယ်။ပြည်သူစစ်ထိန်းချုပ်ရာချီဖွေးပန်ဝါဒေသမှာလုပ်ွက်တွေပိုကျယ်ပြန့်လာတယ်လို့ကချင်လွတ်မြောက်ရေးအဖွဲ့ KI ကိုထိန်းချုပ်နေပြီးမိုင်းကြာရန်နဲ့မန်စီမြို့နယ်တွေမှာလည်း2022စက်တင်ဘာလကစလို့မြေရှားတပ်တုတူးဖော်ရေးအတွက်ကြိုတင်ပြင်ဆင်လာတာတွေ့ရတယ်လို့သူတို့ကဆိုပါတယ်။လက်ရှိပန်ဝါဒေသမှာမြေရှားတပ်တုလုပ်ွက်ပေါင်း300ကျော်ခန့်ရှိနေပြီးလုပ်ွက်တစ်ခုစီတိုင်းမှာတရုတ်နိုင်ငံသား20ခန့်လုပ်ကိုင်နေတယ်လို့လုံခြုံရေးအရာအမည်မဖော်လို့တဲ့တပ်တုတွင်လုပ်သားတူးက RFA ကိုပြောပါတယ်။တရုတ်အစိုးရအောက်ခွန်ဌာနရဲ့2023ဇန်နဝါရီလထုတ်ပြန်ချက်အရာမြန်မာနိုင်ငံကနေတရုတ်နိုင်ငံကိုတင်ပို့တဲ့မြေရှားတပ်တုတန်ဖိုးဟာ2021မှာအမေရိကန်ဒေါ်လာတန်း800ကျော်2022ခုနှစ်မှာတန်း600ကျော်နဲ့အာဏာမသိမ်းခင်2020ပြည့်နှစ်တုန်းက388တန်းသာရှိခဲ့ပါတယ်။ဒါကိုကြည့်ရင်စစ်တပ်အာဏာသိမ်းထားတဲ့2021နဲ့2022ခုနှစ်တွင်မှာမြန်မာနိုင်ငံကနေတရုတ်နိုင်ငံကိုမြေရှားတပ်တုတင်ပို့တဲ့ပမာဏဟာအာဏာမသိမ်းခင်ကထက်နှစ်ဆကျော်တိုးလာပါတယ်ပြည်သူစစ်အဖွဲ့ထိန်းချုပ်ရာပန်ဝါဒေသမှာဆိုရင်အရင်ကမြို့အနီးတစ်ဝိုက်မှသာတူးဖော်ရာကနေအခုတော့မြို့နယ်ဝေးတဲ့တောတောင်ဒေသတွေအထိမြေရှားတပ်တူလုပ်ငန်းတွေပိုကျယ်ပြန့်လာတယ်လို့ဒေသခံတူးကပြောပါတယ်အန္တရာယ်ပိုင်းတော့ဒီပါဝါခန့်မှာကြတော့တော်တော်လေးဟိုအစ်စ်ပေါ့နော်စိုက်အစ်စ်လေးတူးချက်လာတာတွေ့ရတော့တက်တာတော့ဒီအမှာအလုပ်သမားတွေစိတ်ကနေတက်လာတာအလေးဆုံးဒီအမှာ50နဲ့100တော့ပုံမှန်ကြည့်တယ်နဲ့တိုင်းတက်တာအလုပ်ရတာမရတာတော့မကြည့်ဘူးအတက်တော့နည်းနည်းလို့ဆက်နေကြတာပဲစိုက်အစ်စ်ကဒီဘလိုပြောမလဲလမ်းမဘေးမဟုတ်တော့ဘူးတော့ဟောနည်းနည်းလေးအသေးဝင်လို့အဲ့ဒီပေါ့ဒီဆိုင်ဟောင်းရဲ့ရာတော့တို့နည်းနေမှာအရင်တော့တုံးသွားပြောမရှိတော့ဘူးခုတော့တို့အခြေဝေးနေနေတာခရီးတက်မှာတို့အခုဆိုင်ကပုံပြီးတော့ဆက်နေကြနောက်ထပ်ပန်ဝါမြို့ကန်တူးကလည်းမြို့အနီးတစ်ဝိုက်မှာဆက်တူးလို့မရတော့တဲ့အတွက်ကြီးလက်ဒေသဖြစ်တဲ့ချီဖွေမြို့နယ်ဖီမော်နဲ့ချမ်းမော်ခုံဒေသတွေမှာမိရှားတပ်တုတူးဖော်မှုတိုးချဲ့လာတာတွေ့ရတယ်လို့ RFA ကပြောပါတယ်။ဒီကရောက်လာတော့ခုပန်ဝါပတ်ဝန်းကျင်တော့ဒီလိုတူးဖော်တဲ့တပ်ဖြတ်တင်းတွေကပုံဘလောက်ချီသွားနေချက်ပြီးဟိုဘက်ချမ်းမော်ခုံဖီမော်ဘက်ကိုပြန်ချက်ပြီးမှတူးသွားနေတယ်အဲအခုကသရုပ်တွေကအဲမြေရှားတူးတဲ့မှာတုံးတဲ့အဲ့ဒီမြေဩဇာလို့ပြောတာလေဥစ္စာသူတို့ကတကားဖွင့်ဒီမှာအဲ့ဒါတော့လွတ်လွတ်လပ်လပ်ပြန်ပြန်နေကြဆိုတော့တူးရဲ့အေလိယာကလည်းတော့ပုံများလာမယ်တခြားကုန်ပစ္စည်းတွေကတော့တော်တော်လေးခက်ခက်ခဲခဲနေရတယ်ဒါမဲ့သူတို့မြေဩဇာတွေမှာလည်းလွတ်လွတ်လပ်လပ်သရုပ်လည်းအဲ့လိုပြင်းပြင်းနေချီဖွေမြို့နယ်ချမ်းမော်ခုံဒေသဟာမြို့တော်မြကြီးနားကနေမိုင်ပေါင်း100ကျော်အကွာမှာတည်ရှိပြီးလမ်းပန်းဆက်သွယ်ရေးခက်ခဲတဲ့ဒေသဖြစ်ပါတယ်။အခုအဲ့ဒီဒေသမှာမြေရှားတပ်တုတူးဖော်မှုတွေကြောင့်တောက်တုံးရေရှားပါတဲ့ပြဿနာကိုကြုံတွေ့နေရတယ်လို့ဒေသခံတွေကပြောပါတယ်။လျှက်စစ်ပစ္စည်းအများအပြားထုတ်လုပ်တဲ့တရုတ်နိုင်ငံရဲ့လိုအပ်ချက်ကြောင့် Rare Earth လို့ခေါ်တဲ့မြေရှားတပ်တုကိုကချင်ပြည်နယ်ကချီဖွေပန်ဝါဒေသမှာတရုတ်ကုမ္ပဏီတွေလာရောက်တူးဖော်နေပြီးလုပ်ွက်ပေါင်း300မှာအပြင်အစစ်တပ်တူရေကံပေါင်း2,800ကျော်ကိုတွေ့ရတယ်လို့2022ဩဂုတ်လ9ရက်နေ့ထုတ် Global Witness အစီရင်ခံစာကဖော်ပြပါတယ်စစ်ကောင်စီရဲ့ကချင်ပြည်နယ်ပြောရေးဆိုခွင့်ရှိသူလူမှုရေးရာဝန်ကြီးဦးဝင်းရဲထွန်းကတော့သူတို့လက်ထက်မှာမြေရှားတပ်တူတူးဖော်ဖို့ဘယ်သူကိုမှတရားဝင်ခွင့်ပြုမထားဘူးလို့ RFA ကိုပြောပါတယ်ဒီကံပတ်သက်လို့ရှိရင်ကျွန်တော်တို့အစည်းအဝေးအစည်းအဝေးတိုင်းညီတိုင်းကျွန်တော်တို့ပြောဟုတ်ကဲ့သူကဆိုစာရေးတိုင်းတာနဲ့ခုနစီးပွားရေးထုတ်လုပ်လို့ရမရကျွန်တော်တို့ဒီကိစ္စကျွန်တော်လုပ်ထားတာဖြစ်တယ်။အဲဒီနောက်ပိုင်းကျွန်တော်တို့တရားဝင်တူပေါ်ကမပေးဘူး။ဒါမှလည်းဆက်ပြီးကျွန်တော်တို့ဒီဆိုးရနေနဲ့တရားဝင်ဖတ်ပြထားတာမရှိပါဘူး။ကျွန်တော်တို့ကဒီပြောင်းမှခိုးတူရကြည့်ရင်ရှိနေတယ်။အဲဒါအသေးအပြောင်းကိုမကြည့်ပါဘူး။ NLD အစိုးရလက်ထက်တယံစာတနဲ့တဘာဝဝန်ကျင်ထိန်းသိမ်းရေးဝန်ကြီးဌာနရဲ့2019ခုနှစ်စာရင်းအရမြန်မာမျိုးကိုကိုကုမ္ပဏီနဲ့ရွှေစဘာတပ်တူတူဖော်ရေးကုမ္ပဏီတို့ကို2018ကနေ2019ခုနှစ်အထိချီဖွေမြို့နယ်ကမြေ280ဧကကျော်နဲ့လုပ်ွက်71ခုမှာမြေရှားတပ်တုတူးဖော်ဖို့ခွင့်ပြုပေးခဲ့တာတွေ့ရပါတယ်။
အဲ့ဒီကုမ္ပဏီတွေဟာ2020ကနေအခု2023ခုနှစ်အထိဘယ်သူခွင့်ပြုချက်နဲ့ဆက်လက်လုပ်ကိုင်နေသလဲဆိုတာကိုတော့အတိအကျမသိရသေးပါဘူး2022စက်တင်ဘာလမှာတော့ KIO ထိန်းချုပ်နယ်မြေမိုင်းချရန်နဲ့ဗမော်ခရိုင်မန်စီမြို့နယ်မှာလည်းပုဂ္ဂလိကကုမ္ပဏီတွေကမြေရှားတပ်တူတူးဖော်ဖို့ပြင်ဆင်လာတာတွေ့ရတယ်လို့ဒေသခံတွေကပြောပါတယ်။တရုတ်လူမျိုးတွေပါဝင်တဲ့ကုမ္ပဏီတစ်ခုကမြေရှားတပ်တူတူးဖော်ဖို့ပြင်ဆင်နေတာကိုရပ်တန့်ပြီးအပီးပိုင်ထွက်ခွာသွားဖို့မန်စီမြို့နယ်အင်ပါပါဒေသခံတွေကဇန်နဝါရီလ16ရက်နေ့မှာလူစုလူဝေးနဲ့ကန့်ကွက်စံတာပြခဲ့တယ်လို့ဖေဖော်ဝါရီလ16ရက်နေ့မှာလည်းကုမ္ပဏီထံစာရေးတောင်းဆိုခဲ့ပေမဲ့အခုချိန်ထိထူးမလာသေးဘူးလို့ဒေသခံတွေကပြောပါတယ်။ဒေသခံတွေရဲ့အသက်ရှင်သန်နေထိုင်ရေးထိခိုက်လာမှာကိုစိုးရိမ်တာကြောင့်ဒီကိစ္စကိုမဖြစ်မနေကန့်ကွက်သွားမယ်လို့အင်ပါပါရွာသားတဦးက RFA ကိုပြောပါတယ်။အန်တီရှင်ရာမုန်ချတန်အန်တီဘူဂါမရှာနီယမတူမုန်ဒီမြေရှားတူးတာကတဘာဝပတ်ဝန်းကျင်လည်းပျက်စီးတယ်ပြီးတော့ကျွန်တော်တို့ဒေသခံတွေအတွက်ရောဟိုအလုံးအတွက်ရောမကောင်းတဲ့အလို့ဆိုတော့ကန့်ကွက်တာပေါ့ဒီဟာတွေကျွန်တော်တို့ဒေသကနေလုံးဝထွက်ခွာသွားတဲ့အထိကိုကန့်ကွက်သွားမယ်ဗျာမီရှာတပ်တူတူးဖော်မှုတွေကိုဖေဖော်ဝါရီလ28ရက်ဒီကနေ့နောက်ဆုံးထားပြီးထွက်ခွာပေးဖို့အင်ပါပါဒေသခံတွေကစာရေးတောင်းဆိုထားတာပါKIO ထိန်းချုပ်နယ်မြေကမေရှားတပ်တူတူးဖော်ရေးပြင်ဆင်မှုတွေနဲ့ပတ်သက်ပြီး KIO ပြောခွင့်ရသူပုံမူကြီးနော်ဘူးကို RFA ကမေးမြန်းတဲ့အခါအဲ့ဒီကိစ္စသူတို့နဲ့မသက်ဆိုင်ပဲစစ်ကောင်စီရဲ့ဒေသအာဏာပိုင်တွေနဲ့သာသက်ဆိုင်တယ်လို့တုံ့ပြန်ပါတယ်စစ်ကောင်စီတာဝန်ရှိသူတွေကအစသူတို့ရဲ့မဟာမိတ်တွေဖြစ်တဲ့နေကြားဆောင်တပ်နဲ့ပြည်သူစစ်အစိုးရအခုလိုနိုင်ငံရေးရှုပ်ထွေးတဲ့ကာလမှာဒေသခံကချင်လူထုနဲ့ကချင်ပြည်နယ်ရဲ့တဘာဝပတ်ဝန်းကျင်ထိကြိုက်ပျက်စီးစေမဲ့ဘယ်လိုလောက်ရက်မျိုးကိုမဆူရှောင်ရှားတဲ့နဲ့လို့မေရှားတပ်တူတူဖော်ရေးနဲ့ဆက်ဆက်ဆိုးကျိုးတွေကိုလေ့လာနေသူကချင်တုတေတီတူကတိုက်တွန်းပါတယ်အဲ့ဒီမှာအဓိကအတော်ဒီကတော့အားလည်းအဖွဲ့ကြီးကျွန်တော်တို့အားပေါ်တာကဖို့ပြင်ကျွန်တော်တို့အဲဒီချာအားလည်းကဖို့စီမေရှားရီပေါ်တယ်ဒီတိကအမှပန်ကြီးကပေါ့ကစားပေါ့ကျွန်တော်တာဝန်ရှိဆုံးဖြစ်တယ်အဲ့ဒီမှာကျွန်တော်တို့ဒီသူဖော်တဲ့ဟာကိုကျွန်တော်တို့တရားမဝင်တဲ့စတဲ့ contribute ပြီးပါကျွန်တော်တို့ပေါင်းပြီးတော့လုပ်ဆောင်တဲ့ဟာဒီကိုကျွန်တော်လုံးဝပြတ်ဆန်းဖို့လုပ်တယ်ကျွန်တော်တို့ကျန်တရားတွေ mechanism တွေအဲတကယ်တရားကိုကျွန်တော်တို့မလုပ်ဆောင်နိုင်တဲ့ဟာအနေနဲ့ချုပ်ပြီးတဲ့ကာလမှာဒီကတော့ကျွန်တော်တို့ရပ်တန့်တာအကောင်းဆုံးပြန်ဖြစ်တဲ့ပေါ့လေအဲတာဝန်ရှိတဲ့ကျွန်တော်တို့ကအထူးချုပ်ဖို့အစမ်းချောက်ဖို့ monitor လုပ်ဖို့ကအမေရိကန်ပြည်ထောင်စုဘူမိဗေဒလေးလာရေးဌာန USGS ရဲ့ထုတ်ပြန်ချက်အရပြီးခဲ့တဲ့2022ခုနှစ်အတွင်းတစ်ကမ္ဘာလုံးအတိုင်းအတာနဲ့မြေရှားတပ်တူတန်ချိန်38,000ခန့်ထွက်ရှိခဲ့ပြီးအဲ့ဒီထဲမှာတရုတ်နိုင်ငံကတန်ချိန်36,800နဲ့ပထမအမေရိကန်ကတန်ချိန်43,000နဲ့ဒုတိယမြန်မာနိုင်ငံကတန်ချိန်26,000နဲ့ကမ္ဘာပေါ်မှာတတိယအများဆုံးတူးဖော်ထုတ်လုပ်နေတာဖြစ်ပါတယ်ကျမအေးမမနော်ဝင်းနိုင်ငံအော်စလိုမြို့ကနေသတင်းပေးပို့ခဲ့တာပါ